င်္ဂလာပါကွေးပူတိန်းစောအထက်တပုံပွဲစပါတော့မယ်နော်ကောင်းပြီရှိပြီပါ။ဟုတ်ကြည့်လေ။ညာ3မိနစ်။ငလာပါအားထက်တပုံ။ခွေးဘူးတင်းစော်ပွဲစပါတော့မယ်နော်။ကြည့်။ချာပရိတ်တွေလည်းကြည့်လို့ရအောင်လို့ line share လေးလုပ်ပေးထားပါပေးဖို့။ line share လေးလုပ်ပေးထားပါနော်ကိုနော်။ song နေတယ်ဘူးဆောင်းနေတယ်ရပြီလားကိုဟုတ်ကဲ့ပါကိုတူတာရေးကျေးဇူးပါဒီလို first ကိုဟုတ်ကဲ့ပါပေးကိုလက် share လေးလုပ်ပေးတာပါနော်ကိုစောင်းနေတယ်ရဝိုင်းလာတဲ့ဝိုင်းလာဟုတ်ကဲ့ပါကိုတူတာရေးကိုတူတာရေးတက်တူတူပြီးကြားနေရတယ်မင်္ဂလာပါမင်္ဂလာပါများမင်္ဂလာပါအားလုံးပဲမင်္ဂလာပါရှားလူရဲ့ကြည့်လို့ရအောင်လို့ပေးကို share ပေးတာပါနော်အားလုံးကျေးဇူးတင်ပါတယ်ဒီနေ့ရာရေးသွင်းနေပေါ့ငန်းလို့ကျွန်တော်ပြေးမှလည်းကြီးတယ်ကြီးနေကျမရာပေါ်ပါဒီနေ့ချက်လို့ကျွန်တော်ရောက်သွားလာမပါလေချီချီစော်လေးကျွန်တော်နည်းနည်းလေးချလိုက်နာကျွန်တော်လည်းလုံးကျွန်တော်တော့ outside ပါအဲရဟုတ်ဒီတော့လောက်နေမဟုတ်ဘူးဟုတ်ကဲ့ဟုတ်လောက်ဆီပြန်ဆောင်းလိုက်တော့ကျွန်တော်ပြန်ဘာမှမဟုတ်အဲ့လောက်ကြီးစိုက်တော့ဒီဘောအလင်းပေါက်ကုန်နေတယ်အဲ့ဒီဟုတ်ကဲ့ကုကကတည်လို့နေတော့ဒီတိုင်းဝင်ပြဒီတိုင်းမဝင်နေတော့ဟုတ်အဲ့ဒါအားလုံးမင်္ဂလာပါနော်ပွဲကျေးဇူးပါတော့မယ်ကြည့်ရအဆင်ပြေလားမသိဘူးဟုတ်ကဲ့ကျေးဇူးပါလူကြီးဟုတ်ကဲ့ရှယ်ဒီကားတည်းကြီးတဲ့ဟုတ်ကဲ့ပါကျေးဇူးပါနော်ကျေးဇူးပါကျေးဇူးပါတယ်ထုံးနေဘယ်နှောင်းရောမင်းကျေးဇူးပါဘယ်နှောင်းရောနော်နှောင်းနေတော့အဲ့ဒါကြီးနေလောက်ရှိပြောင်းမှာဖြတ်ပါလိမ့်ရည်ကညာအိတ်အင်္ဂါအေးဘုမန်အင်္ဂါအေးတို့အဲ့ဒါငါအေးငါဒီရောအေးဘုမန်ကအေးွာငါအေးကနှစ်ခုလုံးဘဝဖနှက်ထဲရနော်တာလီသွားပါကိုနေပြီတက်တာလီသွားပါပြီပါလေဟုတ်ကဲ့ပါပွဲစပါတော့မနော်အပားဟုတ်ပါလေအပားပါအဲ့ပါဒီပါပါဟုတ်ပါလေဟုတ်ပါလေဟိုနေဟိုဘက်ကလေးလာပါလေဗျတော့ခုနကတော့လောင်းတော့3000ပဲပြီလို့ဆိုစိတ်ဆိုးရတဲ့ပါပါဟုတ်ပါတယ်စပါပြီစပြီအခုဘေးကြီးလေးနေနေလေးဟိုဖြစ်နေတော့ sorry ရေကုန်းဆရာမင်းတို့ကျေးဇူးတော်ချောင်းနဲ့ပါရေကုန်းတော့အဲ့မှာကျွန်တော်ဖေးဒီမှာရှိပါတယ်ကျွန်တော်ဖေးရဘုံကော်ရီလေးတော့တော့တော့တဲတော့တဖို့ပြေဟုတ်ရဟုတ်ပါလေခွေးပူပါသူ့ဘုသူကိုထက်တယ်ဗျာကိုပြည့်ကိုပြည့်ဟမ်ကိုပြည့်ကိုပြည့်လားကိုထက်လားခွေးပုံနာမည်ကိုပြည့်ခွေးပူပါပဲကိုပြည့်ပဲပြည့်ကိုထက်ပဲပြည့်ခွေးပူပါပဲမရှိပါဘူးဗျာခွေးပူလားဒါကတစ်ခေတစ်ခါတစ်ချိန်တော့ပါနော်နာမည်ကြီးအတွဲလေးပါအာထစ်တပုံစောင်းမှုကိုရေးဦးလေးစင်ထွက်ပြီးမှပြန်ဝင်ကြည့်ပါကျွန်တော်ကိုရေးတယ်ဟုတ်ကဲ့ပါကိုကြီးမိုင်းစင်ပြေပါဦးဟုတ်ကဲ့မိုင်းစင်ခါပါဟုတ်ကဲ့ပါကိုကြီးဘလို့ပြေခင်မပြေဘူးဘလို့ပြေတဲ့ပြေတဲ့ကိုကြီးနဲ့လောင်းလို့ရလားလောင်းလို့ရလားဆိုတော့အကိုကျွန်တော်လိုက်လွင့်နေရဆိုတော့လေကျွန်တော်ရှိမှတော့လောင်းလို့မရပါဘူးเนาะလူနာသွားရင်အားလုံးပဲကျေးဇူးတင်ပါတယ်ပွဲစပါပြီเนาะပေးလေးလမ်းရှယ်လေးလုပ်ပေးတာပါကဲတရေတော့လုပ်ပေးလို့ပေးလေအတိပါဟုတ်ကိုဝင်းတင်ကိုမြတန်းရေကိုဝင်းတင်ဟိုအင်းစင်ကိုလာခဲ့ပါဦးနဲ့ဟောင်းဝမ်းခတ်ဖို့ပွဲစပါနော်ဟုတ်ကဲ့ပါကိုကြီးကျွန်တော်လိုက်လို့နေတော့ကျွန်တော်ရှိမှပေးကြည့်လုံးလို့မရပါဘူးနော်
完了吧？为啥你心都没拉吧？你干嘛？奶奶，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 奶奶。就两片多吧，比。来吧。两条大棒呀！别忘没有。别忘了，再见。别忘了，再见。最好那苗等我娘了，好乖的小人。我等多多生了娘我。飞了吧？飞了吧？嗯？亮起来！亮起来！亮起来！哎，老贵了，贵！过了两月，今年六十多了。哈哈。飞吧的。亮吧！哎。亮对吧？刚完回补。亮起来！飞了吧？飞了吧？亚鲁巴，亚鲁巴，回补哎，六六八没有。回吧的，过里头。过亚巴，过了吧，亚鲁巴，过没没拉吧？过了吧？你。file 了吧 file 了别打吧 file 了吧 file 了别打吧亚鲁巴亚鲁巴亚鲁巴死了吧死了吧死了吧接着先比他们顶亚鲁巴死了吧这样给我那都给命了吧哈Let's see, no? Let's see, yes, sir. One, sir. Here, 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 sir.One step, no? Matin. Find room, Matin. Oh, it's not you, long no me, I don't know. Come on, answer, I'm going to get you off. It's not like you, I'm going to get you off. Yeah, you are. Whenever I do know, yeah, man. Hey! Step one, man, no?王四八，王四八，哎，不过这碰我嘞，没看到家了吧？王四八，王四八，这碰钱比较多的，好点了没有？王四八，王四八，好乖吧？今天什么狼龙没有干了？绿色吧，哦对，这帮亲们看到家了呗。绿色嘞，绿色嘞，绿色嘞，白了。这绿吧，哦对，没有，家里弄的，人老，那变了，那变了，钱变了。Three step, no? Three step, yeah, you are. Hey! You can look at me, yeah, yeah. Yeah, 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 yeah. Bandy, Bandy, get the young, you're gonna have a bad job.
ဆိုးစစ်ဖြစ်သွားပါပြီနော်ငါ့ကိုငါ့ကိုငါ့ရတာလေဟာလေဟုတ်လားတို့လိုက်ငါ့ဘာငါ့ကြောက်တာပဲဒါလေးကိုအမအောင်ပါပေးရ Okay အမပေးရ Fight စစ်ပါအမပေးရအမနေခဲ့တာဘယ်မှာလဲဘယ်မှာလဲငါ့ဘာလဲ Fight စစ်ဖြစ်သွားပါပြီနော်Fight စစ်ပါမင်းမရှိပါဘူး။ဦးမင်းလည်းဦးမင်းလည်းသိစားနေပြီ။ကြီးခေါ်အရန်ကောင်းတဲ့တွဲတွေဟုတ်တယ်။ငါနဲ့သူပို့ပြီးတော့ကောင်းတယ်။စစ်အောပါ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 ။အထင်ငါတောင်းလေးတောင်းဖြစ်ပါရဲ့။စစ်အောပါ။7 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 7
哎，是吧？关心到我了。哎呀，中了。今天冇回来呗。压住吧，压住吧。哎，压住吧。拿一次吧，拿两一次吧，压住吧，谢老板，拿一次吧呢？那不我们可得加喽，别。OK， 乌鸦大鱼。我呢别玩了。乌鸦大鱼，你搞嘛嘞？对，来来，五代兵了。Seven nine 吧。这帮这么土了的，你不要光是要土来了吗？哎，nine 皮娃娃呢？哎 ，nine 吗？来，二麦对位，准备休息了。来，二吧。这条路走你了，我把来过的呢。
အိမ်ဒီထဲနဲ့ကိုင်းနဲ့ဝင်ရက်နေရပါရာယူပါဟုတ်ပါတယ်စာဘက်ကအရင်ရတဲ့ပုံပြင်ဟုတ်နိုင်ပါဟုတ်တယ်ကွာ what is up ညာတဲ့ပုံတော့ကောင်းလားအဲ့ဒီတော့ကျင်းလာမရတော့ကျင်းလာလည်းမရဘူးဘယ်နိုင်ဟုတ်ပါနိုင်ဟုတ်ပါနိုင်ဟုတ်ပါကိုမစသုံးမှာပါဟုတ်တယ်နော်ဘယ်ဆိုလဲโอ้ကြောက်စရာကြီးကွာတန်ထွက်လာပါဟုတ်နိုင်ပါမိဝိုင်းကွာနိုင်ဟုတ်ပါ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 လေအဲ့ဗျာအဲ့ဗျာထွက်လာလိုက်လို့ရတယ်လူပဲငါကတော့သူငိသူငိလက်မဆိုင်လို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တော့ဟုတ်လားအဲ့ဗျာထွက်လာသူလိုက်ရတယ်သူပဲလေထွက်တော့သူလိုက်တယ်လို့ရတယ်အဲ့ဒီတော့ဘာပေးရင်းစရာလားအားဟုတ်ပါငါမချွတ်နိုင်ဘူးနိုင်ဟုတ်ပါဦးလို့မရှိဘူးနိုင်ဟုတ်ပါခုံသွားတာကြာသွားပြီလားကျန်ရနေနိုင်မို့သူအိမ်မခုံမဲခုံနေခုံနိုင်ပါဟုတ်ဟုတ်ပါရာယူပါလမ်းလျှောက်လဲခုံသွားခုံသွားလဲလျှောက်လဲတိုင်းဦးကြည့်ရမှာမဟုတ်ဘူးကိုယ်အကိုထွက်ပြီးမှပြောင်းဝင်ကြည့်လိုက်ကျွန်တော်စတန်နဲ့လွှဲထားတာပုံအငြိမ်းနေရတာဟုတ်နိုင်ပါဟုတ်နိုင်ပါเนี่ยเนี่ยเจ๊อ่ะเป็นอะไรไล่มาเนาะงี้มั้ยอันนี้ซาเบกะลูราหมูอย่างงาเบเนี่ยคืออุ้งนี้คว่ําเนี่ยไล่มาอยู่งาเบชิดตามาปุยวิงอ่ะโอเคป่ะเจ๊ดูป่ะอ่ะไม่ท้าแล้วเหรออ่ะหึไม่ท้าแล้วไม่ท้าแล้วไม่ต้องมาไม่ท้าแล้วเหรอดีๆมาอย่าพูดได้ฮ่าเสียจะปวดท้องแล้วเนี่ยกว่าจะจ่าวาแล้วเนี่ยกระซ้าเย็นแล้วโอเคสาบิดเนี่ยก็กว่าจะท้องแล้วစာပေကတော့အရင်အထက်ပုံပြီးတော့ညံလာငါးပြီနှစ်ဆိုတော့လက်ကြည့်လာတော့တိမ်တိမ်ရငါးပြီနှစ်ဆိုဒီပွဲရစာပေနဲ့ပြီအားဖို့ပါဘယ်မှာစာစာပေပြရကျွန်တော်ပြည့်ရတော့ဟင်ငါတော့ငါးပြီတစ်ဆယ်နဲ့ထိုးတာနိုင်ဟုတ်ပါနှစ်ဆိုကြည့်နေမလို့อยู่กันไม่อ่ะนะงาบิไนมาธรรมดาละแม่200ซุโล่นไปได้บ่าเลยครับฮู้ไนมาฮู้ไนมาบ่าโดบ่าป้องว่าเลยอ่ะดิเจ้าเราเปิดไปบ่าเด้ยีโล่ไม่เล่นมาซะแล้วโอเคกูเจื้อซุอ่ะเฮ้ฮู้ไนมาโอ้โหตัวเนี่ยเหรอครับเฮ้ยดิเจ้าเน่เนี่ยเซเจนมีแต่ลงถ่าวะไวไนมาลงนี่ก็เน่ๆนี่ด้วยเออเซเจนลงถ่าวะเน่ๆนี่ด้วยอ่ะกูลงเลยอ่ะโอ้บางลงเนี่ยกูเน่เนี่ยอ่ะกูขอไว้อ่ะครับกูตะบ้าโ
我那还特别爱的，你阿拉好不容易买的，免的也爱的。就那路，就那多深了。嗯。妈的，阿路阿路没路啊，喂。我们没钱了，没路，就那么样，喂。金龙的样的。我都话真的。我啊，就不面的家的，其实我面嘛，就真的面的，比如打扮的，比如穿的，听说呢，那我啊，就是说，面。哪一块吧？我买十厘米吧，哪一块吧？我买十厘米吧。好的呀，我比你穿了，好嘛的。哪块吧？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 那个不他妈块吧？哦，为什么？难怪，这哪多钱了？喏，难怪，这哪多钱了？哦，你没我高了呀？知道吧，你啊？你收了吧？你那瓜子都奶娃娃嘞？瓜子都奶娃娃嘞？不对啊，不对，不对啊，这不是比如来呀，县里来回家吧，喏。有点不习惯的，阿龙们。给咱们送来吧，喏。阿龙们，比如来呀，县里回家吧，我们家咪那都不会啥吧，喏。好吧嘞，那么我阿弟吧呗，喏。不那我变啥吧，龙们，喏。当然县里来回家吧。吃多了几路样了。明大爷，我来年再干我们的吧嘞。明大爷，我那就来呗。